อะไรไม่มีหรอกครับเนี่ยจนทีนี้พี่รู้ตัวแม่วิดีโอนี้ก็แล้วจะตากินนี่ตาวะตากินนี่ผิผีอกินนี่ใจได้ตัวนี้ตัวกูซอสนี่ตัวนึงเนี่ยมิกซ์ให้ไปบ่มั้ยดีซอสก็ยัมไมซ์สุดะนามเลยเนี่ยซอสป่ะญี่ปุ่นซอยซอสปกติမျိုးป่ะเว้ยဒီကောင်မာရီနေတက်လုပ်တဲ့အသားတွေကိုနည်းနည်းတဲ့အခါမှာအသုံးပြုတဲ့ဆော့စ်ဖြစ်ပါတယ်ဒီဆော့စ်ကိုအသုံးပြုပြီးတော့ကျွန်တော်ပြီးခဲ့တဲ့ဗီဒီယိုလေးမှာကြက်တွေကို28ပိုင်းပိုင်းရတဲ့ထဲကမှဘယ်အပိုင်းတွေကကျွန်တော်တို့အကင်ကိုအသုံးပြုလို့ရတယ်ဆိုတော့ပြောပြပေးတော့မှာဖြစ်ပါတယ်ဒီဆော့စ်လေးရဲ့အရသာကချိုတယ်ငံတယ်မှုတယ်ဘာနဲ့လဲမှုတယ်ဆိုတော့ပန်းသီးနဲ့ဂျင်းနဲ့လေးဖြစ်တယ်ကျွန်တော်ကဒီဆော့စ်လေးကိုတို့စားလို့ရတဲ့ဆော့စ်အဖြစ်နဲ့သုံးလို့ရတယ်မျိုးကျွန်တော်ဒီအသားတွေကိုဂျပန်စတိုင်ဘယ်လိုမျိုးกินမလဲဆိုတာကိုကျွန်တော်ရဲ့ဗီဒီယိုလေးနဲ့အတူလိုက်ကြည့်လိုက်ပါအောင်ခင်ဗျာပထမဆုံးကျွန်တော်တို့စတိစလုံးလေးတစ်ခုလုပ်မယ်ဒီထဲကိုခုနကယမ်မိုက်နာမည်လေးနဲ့ထုတ်ထားတဲ့ဂျပန်ဘာဘီကျူးဆော့စ်သူ့မှာအညွှန်းပါတယ်ဒါအသားတွေကိုဘလော့ဂရန်ဆိုရင်ဘလိုမျိုးတုံးရမလဲဆိုတဲ့အညွှန်းအတိအကျလည်းပါတယ်ဒါပေမဲ့ကျွန်တော်ကဒီနေ့ကျွန်တော်ရက်ဆပီလေးကိုကျွန်တော်ပြပြပေးသွားမယ်ကျွန်တော်ယမ်မိုက်ဆော့စ်တွေကိုထောက်ထားတယ်စလုံးနဲ့တော့ထည့်လိုက်မယ်ကျွန်တော်တပူးလုံးလုံးချမယ်ကြောက်မှာဒီတပူးလုံးသုံးရတဲ့ရေချက်ရှိတယ်ဒါကတော့ Japanese style ဘယ်လိုလုပ်လဲဆိုတော့ကျွန်တော်ပြသပေးခြင်းစက်သွုံဖြူနဲ့ဂျင်းလေးကိုနည်းနည်းညှောင်းထောင်းထားမယ်ကျွန်တော်ဒါအကင်ကင်မဲ့တုပ်လေးတွေကျွန်တော်ရေချဲထားမယ်ကျွန်တော်လက်တဝါးကြော်ကြော်လောက်ကျွန်တော်ကရွေးချယ်တာလေလူတော်ကကြော်ကြော်လာရွေးချယ်တာလေโอเคဆက်လိုက်အောင်ကဲဆက်လိုက်အောင်ချစ်တော်ဘူးနေချင်းကိုဒီရမ်းမိုက်ထဲကိုကျွန်တော်ထည့်ပါညီလာမယ်ပြီးတော့ပြီဆိုရင်ငါပြင်စီဘူးပြင်စီဘူးလေးကိုထုတ်ရင်ထုတ်မယ်ပြင်စီဘူးလေးနဲ့ chicken wister ကျွန်တော်တို့ဒါကျောကုန်းက chicken wister အသားလေးနဲ့ကိုအတူတူထုတ်မယ ထိုးတဲ့ခါကျရင်အရေကုန်လေးတွေကိုနည်းနည်းကျွန်တော်တပ်ပါ Okay ဒီဘက်ကချစ်ကင်ဝိုင်စတာဒီလိုထိုးပြီးပြီဆိုရင်ကျွန်တော်တို့ဒီချိန်မှာဘာရတာမှမနေဘဲနဲ့စိတ်နှောက်လိုက်မယ်ဒါကအမြင့အမြင့်လေးကိုဓာတ်နဲ့နည်းနည်းမှုန်လိုက်ပါမယ
ิงน้ำไหมทับีว่าเองชิคกี้เบลลี่จากเก๋วันไปมาตัวนี้เลยอัตตาเนี่ยยี่ก่อนทากูจินารัวทบฮะชิคเก้นเบลลี่โอเคชิคเก้นเบลลี่เสร็จแล้วตะคูอ่ะถ้าชิคเก้นเน็กสกินเนาะตัวเลจองอายุเยอายุกวนบามั้ยอะแท้เนี่ยมาอิจสีลีดิบามั้ยถ้านี้ดิโทมั้ยทางกูจะรอมาช่องทุกไน่าชอบมูลเลยซาตานะแม่น่าชอบใช ก็กินในเฉยๆมามีแยมกินไม่ได้บ่าวปรมาอุซุงกินมั้ยมิมิรอวายมีบาดิใจนิดๆเลยส่วนเนาะดีซอยซอสเตโกจรญี่ปุ่นนี่แยมไม้ซอสเตโกอิ่มมั้ยนี่เพเนจรดีวายเนี่ยอิ่มซุงเนเน่ดิใส่พี่รออิ่มกินมั้ยกินไล่2ไล่กินไล่2ไล่2จิง3จิงลงไปพี่รอถ้าเอาอัจฉกินมาดูบาดิအဲ့တော့ဒီခုกินကြီးက
ที่ซอสตัวจันทร์เราจะต้องผิวเจนจันทร์เราจะเท่าหน้าเลยจะต้องผิวเจนเลยเท่าไรเลยมารีนิลูกเดย์มารีนิลูกยังกินไรมารีนิลูกไรกินไรมารีนิลูกไรเนี่ยต้องเจนเนาะจันทร์เราเก็บไว้ยังมีอีลี่เนี่ยเก็บไว้ด้วยจะต้องไปส่วนเนี่ยนั่นส่วนเอเดอร์จันทร์เราจุ่มมือเลยค่ะมาเนาะเท่าซอสลีโอแต่แต่พี่เราไปจุ่มมือเลยอย่างเดียวดีกว่าอ๋อนั่นส่วนที่เป็นเช่นมาจุ่มมือเลยอย่างไรကျွန်တော်အခုဒါกินရတဲ့ပသားလေးကိုနည်းနည်းလေး taste လုပ်ကြည့်မယ်good good ဒါပေမဲ့ဒီ soya sauce ဒီ Japan ဒီ Yamai soya sauce ထဲမှာပဲအရသာအကုန်လုံးရှိတယ်အဲ့တော့ဘာရတာမှဒီချက်သားကိုထည့်စရာမလိုဘူးနှစ်ခေါက်လောက်ပဲစိမ်ပြီးကြည့်တော့ပဲသုံးခေါက်လောက်ဆိုရင်နည်းနည်းလေးများသွားနိုင်တယ်အဲ့တော့နှစ်ခေါက်လောက်လေးစိမ်မယ်ကြည့်မယ်တော့ပဲအဲကျွန်တော် recommend ပေးတဲ့နှစ်ခေါက်ရမ်းမိုက်ကိုနှစ်ခေါက်ဒီ marinate လုပ်ပြီးတော့စင်ရင်ဒီတဲ့ကိုအရသာစက်သားလေးကိုအရသာအကုန်လုံးကပျော်ဝင်သွားတယ်အဲ့ဒီမဲ့ကျွန်တော်ကခုနကသုံးမိသားဂျပန် soy sauce ကိုသိချမယ ဟုတ်ဒီဆွေဆော့ကနေ့စဉ်အသုံးပြုလို့ရတယ်ကာပါအောင်မယ်ဒီကိတ္တရာမှာသိမယ်ကျွန်တော်တို့ဒီဆွေဆော့ကိုလွှတ်ပစ်စရာမလိုဘူးစက်သားတွေရဲ့အရသာကဒီထဲမှာ juice အမြဲအပြည့်ရှိနေပြီဖြစ်တဲ့အတွက်ဒီ sauce ဒီကျွန်တော်တို့အမြဲတမ်း marinade sauce တူအမြဲထားပေးဖို့လိုအပ်ပါတယ်ဟုတ်ကျွန်တော်ဒီကိတ္တရာမှာသိလိုက်အောင်မယ်ကြကျွန်တော်ဒီဗီဒီယိုလေးမှာပေးခြင်းတဲ့ message လေးကကျွန်တော်ဒီဂျပန်soy sauce 1 liter ပုံကိုကျွန်တော်ကကြတော့ဇလုံးတစ်လုံးထဲမှာကျွန်တော်ကထည့်ပြီးတော့ကျွန်တော် marinate လုပ်တဲ့ system နဲ့ကျွန်တော်နှစ်ခေါက်လောက်စင်ပြီးတော့ကျွန်တော်กินရပါပြီနောက်တစ်ခုကကျွန်တော် Asian မတွေတော့ဆိုရင်တော့ဒီ plain လေးတော့ပဲ Asian မတွေအနေနဲ့ကျတော့ခုနကကျွန်တော်ပြောတဲ့ video အတိုင်းမှာနှစ်ပြီးတော့မกินပဲနဲ့အဲထမင်းစားစွန်း၄စွန်းလောက်ကိုအသား200 gram လောက်ကိုကျွန်တော်တုတ်ပြီးတော့กินပြီးမယ်ဆိုရင်လုံးဝခွက်တီဒါဒီမှာအညုံလေးလည်းရေးပေးထားတယ်အရှင်မကြီးနင်းနေတော့တုတ်ပြီးတော့กินတော့ပူကောင်းပါခင်ဗျာနည်းနည်းလေးတုတ်လိုက်กินလိုက်နှစ်ခေါက်လောက်ပဲတုတ်ပါရတာအရန်ကောင်းပါတယ်ဟင်ဒီကောင်ကတော့ကျွန်တော်စမ်းသောက်ဆိုင်နေဟိုတယ်လေโอเค something ကျွန်တော်တို့ဒီလိုမျိုး 1.8 liter ဘူးကြီးကိုသုံးမယ်ဆိုရင်တော့ဈေးနှုန်းညလည်းတတ်တာမယ်ကျွန်တော်တို့သုံးရလည်းပူကောင်းမယ်ပေါ့နော်တချို့ချက်ကောင်လုံးနေပါရဲ့အဲ့တော့ဆိုရင်လိုမျိုးနှစ်ဘူးသုံးမယ်ဆိုတာဒီဘူးကြီးတစ်ဘူးကိုသုံးဖို့ကျွန်တော် recommend ပေးပါတယ်အဲ့တော့ရမ်းမိုက် soy sauce လေးတွေကဒီအကင်တွေပဲသုံးလို့ရတာဆိုတော့မဟုတ်ဘူး dipping ကျွန်တော်တို့တူစားရဲ့ sauce လေးနဲ့နည်းနည်းလေးပိုင်ငံများကြီးလေးလိုခါမျိုးကိုအဆက်ထည့်ခြင်းထည့်လို့ရတယ်နည်းနည်းမေထည့်ခြင်းထည့်လို့ရတယ်ကျွန်တော်အတီပဲအခြားပါထည့်ခြင်းလည်းထည့်လို့ရပါတယ်ဒုတိယချက်ကကျတော့ထမင်းကြော်တွေအသီးရွက်ကြော်တွေမှာလည်းဒီ soy sauce အနေနဲ့ကျွန်တော်တို့ထည့်ပေးလို့ရပါတယ်အာနောက်တစ်ခုကရမ်းမိုက် page ကိုကျွန်တော်ဒီအခုဗီဒီယိုလေးရဲ့အောက်မှာကျွန်တော် link လေးပေးထားပါမယ်ဝယ်ယူရောင်းချခြင်းသူတွေအတွက်ကောကျွန်တော်ဒီ link လေးရဲ့ဖုန်းနံပါတ်ကိုကျွန်တော်အောက်မှာပေးထားပါမယ်အဲ့တော့ဒီ yamai sauce ကိုကျွန်တော်ရဲ့အတူလိုက်တုံးကြည့်ပါအရင်ကောင်းပါတယ်အကင်ကင်စားခြင်းနဲ့ဝ
วาสนาชินนี่ชื่อเลยดิโลปลิ้นตี้ๆเลยเวลาไล่ป่ะอเส้นปีบาบีโอเคจนอะคือดีวิดีโอนี้มาโลเลกูเนี่ยยามไมซอร์สโกตบพี่รอกินปะตัวเลยอะคือดีมาดิดิโตซ่าแมซอฟเลยอ่ะแหละยามไมซอร์สโกมาเราจะตุนผิวကျွန်တော်ဂျင်းလေးနဲ့မြူသီးစိမ့်နန်းနန်းပင်လေးအေးနဲ့အဲမိမိကအဆက်ကြိုက်တယ်ဆိုရင်ထည့်ပြီးတော့ကျွန်တော်တို့စားလို့ရတယ်ခုတော့တော်တော်မွှင်းနေပြီဗျကျွန်တော်ဒီထဲမှာတံမြာသီးနည်းနည်းလေးထက်ညစ်ထားတယ်ခဏလေးတော် very good ထားရပါဦးကျွန်တော်တို့အိမ်ဒီမှာဘိတ်ချင်လောလောကူကူလှုပ်ရှားမယ်ဆိုရင်ဒီပလင်းလေးနဲ့ကြက်တော်ဖြူနေချင်းထည့်လိုက်ရင်နော်ဘိတ်ချင်သဘောမျိုးလေးနဲ့ဖြစ်သွားပြီကွာနော်ကျွန်တော်တို့ဒါအသားကင်လေးနဲ့တို့စားမယ်ဒါပေမဲ့ဘိတ်ချင်အနေနဲ့ကျွန်တော်တံမြာသီးလေးညှစ်ဆိုင်အရန်ပုံမွေးတယ်အဲ့တော့ကျွန်တော်ဗီဒီယိုလေးကို channel တက်တယ်ဆိုရင်နော် like and share နဲ့ follow လုပ်ထားပေးကြဖို့မမေ့ပါနဲ့ခင်ဗျာနောက်တစ်ခုကရမ်းမိုက် page ကိုကျွန်တော်ရဲ့ဒီဗီဒီယိုအောက်မှာ link လေးပေးထားမှာဖြစ်တဲ့အတွက်ဝင်ရောက်စုံစမ်းလို့ရပါပြီအဲ့တော့တော်ပြီးတော့ hello လုပ်လိုက်ပါအားလုံးပဲတက်တာပါဗျာ